ာပြီးအကြောင်းဘသူဆူတောင်းနေတာလဲဆက်ပါမယ်ကျွန်တော်ဩဆူရမကြီးဖျားသခင်ကကျွန်တော်ရဲ့အတ္တတာကိုပမာဏတစ်ခုအထိမြင့်တင်တော့ကောင်းကြီးပေးခြင်းနဲ့ဖျားဖြစ်တယ်အဲ့ဒီ level တစ်ခုကိုရောက်ဖို့ရင်အတွက်ဖျားသခင်ဘာပြန်လို့ရှင်တာတိလားလောကနဲ့မဆက်ဆံတဲ့အတ္တတာဖြစ်ဖို့ဘုရားသခင်ကအလိုတော်ရှိတယ်။ပြောပြမနော်။လောကနဲ့မဆက်ဆံမှုဘုရားသခင်လိုရှိတယ်။အခုကဘာလာတက်လဲကြောက်ရွံ့ကောင်းတဲ့အရာတစ်ခုကဘုရားသခင် grace ကိုကျွန်တော်ဆော်ကားလာမှာ။ဘုရားသခင်ဂျေဇုတရားနားလည်ဖို့အရာကြီးမကြီးဘူးလား။ကြီးတယ်။သူ့ရဲ့ဂျေဇုကဘယ်လောက်ကြီးမလဲဆိုတော့ကျွန်တော်သိဖို့မလိုဘူးလား။အေးဒါပေမဲ့ grace ဂျေဇုတရားအပြင်ကျွန်တော်အားလုံးလွတ်သွားပြီဒါကြောင့်ဘာမှလုပ်ရှာမလိုတော့ဘူးဆိုရင်မှားလားမှားလားမှားတယ်ဒါပေမဲ့မှားလားမှားတယ်ဒီမှာမှားတယ်ညီကောင်မောင်မှားတယ်စူတောင်းမှုမလိုလားလိုတယ်အေးဂျေဇုတော်ကြောင့်ငါတို့ဖခင်သခင်နဲ့အားလုံးโอเคသွားပြီဂျေဇုတော်ပဲချီးမွမ်းမယ်ငါတို့ grace တဲ့မှာငါတို့ရှိနေပြီစူတောင်းရှာလည်းမလိုတော့ကျမ်းစာဖတ်ရှာလည်းမလိုတော့မှားလားမှားတယ်မှားတယ်ตาล้วยพยาเนี่ยโกกွယ်ซีกัดတော့ဘူးအရင်မကြည့်ဘူးလားเอ๊ะဒီချိန်ဒီကာလမှာเนาะနားထောင်တော့အရင်ကောင်းတယ်ဒါပေမဲ့တတိထားမယ့်အရာတခုကျွန်တော်ပြောပြမယ်ကိုဖတ်တာကိုဖယားနဲ့အချိန်ယူမှုအားမကြီးရင်လေလိန်ခံထိလိမ့်မယ်အေးဆိုကျွန်တော်အယောက်စီတိုင်းကိုဒီချိန်ဒီကာလမှာ2010မှာအောင်မြင်တဲ့အသက်တာတွေကျွန်တော်ဖြစ်စေချင်လို့ဖယားနဲ့သွားကြပါဘယ်လိုသွားမလဲဖယားနဲ့အချိန်ယူပါအတွေ့ခေါ်ရငါပြင်းတွေ့ခေါ်ဖြစ်အောင်လုပ်နေမယ်။ဟာအေးဆေးပါကွာဖျားရှင်နဲ့တွားတော့ပြီ။အာမေဘယ်မှာရှိနေလဲ။အခုချိန်ဘယ်မှာရှိလဲ။အာအေးရဦးရင်မှာဖျားခင်အာရန်ကိုအေးရအရင်အပေးပေးရအရင်ရတယ်ငါတို့ပြန်ရတယ်။ဟာလေလုယာပရိသတ်လော့အဲ့ဒါနေလို့ရလား။ကိုလိုချင်တယ်လုပ်လို့ရလား။မရဘူး။ဖျားခင်နဲ့ကိုဆက်ကပ်ဖို့လိုတဲ့အချိန်ယူဖို့လိုတဲ့အစာရှောင်ချာရှိအစာရှောင်ရမယ်။လာပြောလိမ့်မယ်။အစာရှောင်နေဆိုတာကပြင်းညက်တရားခစ်ပါ။မဟုတ်ဘူးအစာမရှောင်ရင်တကူမရှိဘူး။ကျွန်တော်ဒီအမေပြောမယ်အစာရှောင်ခြင်းမရှိရင်အစာရှောင်ဆူတောင်းခြင်းမရှိရင်ယေရှုခရစ်တော်ကိုယ်တိုင်ပြောတဲ့ထိုးနှက်ဆိုသည်အစာရှောင်ဆူတောင်းခြင်းမှာတော့မထွက်နိုင်ဘူးဆိုတော့အောင်မြင်တဲ့အသက်တာရဖို့အစာရှောင်ဆူတောင်းဖို့လိုလားလိုတယ်အဲ့ဒါက religious ထဲမှာရှိတဲ့သွန်သင်မှုတစ်ခုပဲဖြစ်သေးတယ်ဒါပေမဲ့ကျွန်တော်အဲ့ဒီ level တစ်ခုထက်မြင့်တဲ့တနည်းအောင်တက်ဖို့ဘုရားလိုလို့ရှိတယ်ဟုတ်ပြီနော်အဲ့ဒီထက်မြင့်မဲ့အရာကပါလေတဲ့ဘုရားနဲ့တာရင်နီးကပ်စွာအသက်ရှင်ဖို့ပြီးတော့အမြင်ကျကျနဲ့မြင်တတ်ဖို့ဒီနေ့ဒီ7 mountain ဆိုတာကိုဘုရားကကျွန်တော်2010ရောက်မှဖွင့်ပြလိုက်တယ်။အာမင်။ဒီနေ့ဘုရားသခင်အလိုတော်ကဘာလဲတဲ့။လက်ပါနေရာတိုင်းမှာကျွန်တော်တို့ရဲ့ယုံကြည်သူတွေအောင်မြင်စွာအုပ်စိုးဖို့ဘုရားကလိုတော်ရှိတယ်။အာမင်။ဟုတ်ပြီနော်။ဆိုတော့ဒီတောင်ထိပ်တိုင်းမှာဘာရှိလဲဆိုရင်ဦးစီးတဲ့သူတွေရှိတယ်။ဒီမှာတော့မပါလာဘူးကျွန်တော်ပြရမဆွဲပြမယ်ဒီထက်ဒီတိုင်းမှာအများတာခေါင်းဆောင်တွေရှိလိမ့်မယ် entertainment မှာအုပ်ချုပ်တဲ့သူတွေမရှိဘူးလားရှိတယ် education ဘက်မှာအုပ်ချုပ်တဲ့သူမရှိလားပညာရေးမှာဗတိဌာနမှာ media မှာအုပ်ချုပ်တဲ့သူတွေမရှိဘူးလားဥဆောင်တဲ့သူတွေ religious မှာရှိတယ် family မှာ government မှာ business မှာမရှိဘူးလားရှိတယ်ဒါပေမဲ့ဖယားသခင်အလိုတော်ကဘာလဲဆိုတော့အခုကယုံကြည်သူတွေရဲ့တုံတင်ချက်ကဘာလဲဆိုတော့ religious ဆိုတာမှာပဲရက်ပြီးတော့အဲ့ဒီမှာပဲပြုံတော့ဥမာကျွန်တော်ပြောပြမယ်နားလဲကျွန်တော်ဟိုစားနှင်းဟိုစားဒုတ်လေးပေးလို့ရပါခုန drum stick လေးပေးလို့ရပါ Okay ဖြစ်တတ်တဲ့အရာတခုကျွန်တော်ပြောပြမယ် religious ဆိုတော့ဒီထဲမှာဘာသာမျိုးရှိတယ်ဟုတ်ရဆိုတော့ကျွန်တော်တို့ပြရပါလိမ့်မယ်နော်ကောင်းဒီ play ပြီးသွားတယ် DM ပိတ်တာလေရဲ့ pause လုပ်တာလေရပါ့။ Okay so religious လူတယောက်ကဥပခရိယံနဲ့ကျွန်တော်ကြည်ကြည်ရဒီမှာခရိယံဘာသာတစ်ခုပေါ့နော်ခရိယံဘာသာဝင်တယောက်ပေါ့သူကဘယ်မှာရှိလဲဆိုတော့ယုံကြည်သူတယောက်ကဘယ်မှာရှိလဲဆိုတော့ business လုပ်နေတယ်။ Okay နားလည်အောင်ပြော business လုပ်နေအဲ့ဒီ business လုပ်နေရင်းနဲ့မှာ तू ကမြို့ဖလာခရိယံဖြစ်ရှင်နေဖြစ်မယ်ဟုတ်ပြီနော်ဗုဒ္ဓဘာသာနဲ့ခရိယံဖြစ်လာတဲ့လူဖြစ်ရှင်နေဖြစ်မယ်ဆိုတော့အဲ့ဒီလူကနေပြီးတော့မှာပြောင်းလဲလာပြီးတော့ဆရာအရင်ထပ်တန်တယ် तू တရားဟောတယ်တရားဟောဖို့ gift လည်းရှိတယ် तू မှာ evangelize ဟဲ့လားအေဝံဂေလိပြောနိုင်တဲ့ gift လည်းရှိတယ်ရှိတဲ့အခါမှာ
any religious ye tun tin chat ka ba le so lo visit thama kho pyo di ma train ne obi me phaya do sakat chin la sakat chin ne so yin la chan sa tin pe me chan sa tin pe ne ba phit le so lo tu ko ba tun tin lai le so lo me a chi pye mu lo the ma lo ko tun tin lai de tun tin lai le kha ma business thama ga ba phit twa le be the yauk twa le religious ne religious the yauk twa le okay so any ma education a pai ma ညာ ये ဘိုင်း မှာ အောင်မြင်တဲ့လူတယောက်က အတ္တတာ ပြောင်းလဲပြီးတော့ သူက လည်း religious ဆက် သွားတဲ့ ခါမှာ ဖျားမှုတော့ ဆောင်ကျင်တော့ အဲ့ဒီ ဖျားမှုတော့ ဆောင်ဖို့ရ အတွက် religious ဆက် တုံတင်လိုက်တယ် ကျမ်းစာ ကြောင်း တက် တက်ပြီးရင် ဖျားမှုတော့ ဆောင်ကျင် ဘာ လုပ်ရမလဲ ဒီထဲမှာ လို့ ဆိုတော့ အဲ့ဒီ area တိုင်း မှာ ရှိတဲ့ လူတွေ ပြောင်းလဲလာတော့ ဒီ religious ဆက် ဘာ လုပ်ရလဲ ကျမ်းစာ ကြောင်း တက်ပြီးတော့ ဖျားမှုတော့ ဆောင်ခိုင်းလိုက်တယ် ဆိုတော့ တဖြည်းဖြည်း နဲ့ ဘာ ဖြစ်လာလဲ ဆိုတဲ့ ခါမှာ ဖျားရှင် အလိုတော် ပြတ်သွားတယ် ဒီထဲက လူက ဖျားရောက် သွားတယ် ဒီမှာ လာဆုံးတယ် ဒီထဲက လူက ဖျားရောက် သွားတယ် ဒီထဲကလို့ဗမာလာရောက်သွားလဲဆိုတော့ဒီဟာတွေအားလုံးဗမာသွားစုလဲဒီထဲမှာသွားစုအဲ့ဒါဖျားလို့တော့မဟုတ်ဘူးဖျားလို့တော့မဟုတ်ဘူးဒါမဲ့တခုတော့သိရဖျားသခင်ကတကယ်ပဲဒီမှာထားရင်တော့အဲ့ဒီမှာထိတ်ဆုံးထိရောက်အောင်လုပ်ဖို့ဖျားလို့ရှိဆိုတော့ဖျားသခင်ကသူ့ရဲ့သားသမီးအားလုံးဗမာရှိစေချင်တာလဲထိတ်တိုင်းဘူးဖျားအဲ့ဒီဥဆောင်တဲ့နေရာတိုင်းမှာရှိစေချင်အာမင်ဥပမာ ดูว่าบาลุกแต่เลยสรุปแต่กัปปะไม่เปียกหรอกโอเคกัปปะมันมาเลยเว้ยบาผิดตัวเลยฮะนายกันยิสรุปพยาเนี่ยบามามาใส่บาพูกว่าสรุปตนตีฉักกะดีเนี่ยมายောက်แต่คําตัวไอ้เนี่ยนี่อลุถอดไปดีแท้มาพยาหมดเลยส่องเลยสรุปอุ้มมาท้าเลยบาแล้วดีมาอุ้มมาจรเราฮิตเลอร์มาตัดลาขึ้นตรุยุยกောက်ไว้เลยลุกจักรลุกแต่คํามา वोट लोग जा रहा वोट जर्मनी मा क्रिकेट ने अम्या जी सी तुरो भालो ले सो ना भा मैंने दो जाओ वोट बलो सूब्रो नारो मसाइन फया ने साइन अको आठा लाइए सुरखा मा भाफी तो आल सूदो पाता चेट खूब हिट लाबू चाउ आप फिर तो एक खामा जू नु अम्या जी तेसो सो दिमा भाप्यो छिना फैमिली माले में अलू बे फैमिली मा एंटरटेनमेंट मा हाँ योशी चीज आम लो मची बाने जब दो दो न्याले योशी चीज आम लो पे खाले दुनिया एडी का नहीं ब्रो एंटरटेनमेंट मा हॉलीवुड को तो आये मैं अभी शीत लो लोग शीत वाले तब मैं एडी हॉलीवुड का यंग चीज तो शीत ही आती है मकाऊ ने कहा लिया को मैं पे दोनों ना मैं पे दोनों ဒါပေမဲ့ any မှာငါနဲ့ဘာမဆိုင်တွတ်ထားတဲ့ခါမှာဒီကောင်ကြီးကမကြီးဆိုးလာဘူးလားအဲ့ဒီရိုက်တဲ့ဟာတွေကဘယ်ဘယ်သူနဲ့ဆက်သွယ်လဲမီဒီယာနဲ့မဆက်သွယ်လာဘူးလားမီဒီယာဆက်သွယ်လို့နော်ဘာတွေနဲ့ဘာတွေနဲ့သူတို့နှုတ်လာဘစ်စ်သမားတွေနဲ့မဆက်သွယ်လာဘူးလား ဆက်သွယ်လာဘူးလားဂိမ်းတွေနဲ့ကွန်ထရိုးပြန်လုပ်တဲ့ခါမှာဖက်မလီကဘာနဲ့ပြည့်သွားလဲဖက်မလီကိုကွန်ထရိုးလုပ်လို့ရတော့လားမရဘူးမရတော့ဘူးဒါနဲ့ဘာနဲ့ပြတ်ထိတ်လဲရုပ်ရှင်တွေမကောင်းတဲ့ဟာတွေနဲ့ပြတ်ထိတ်တဲ့ခါမှာလူတွေကဒီတုံတင်ချက်တွေတခုမှားရဲမှုကြောင့်ဒီဖက်မလီမှာအခုအသင်းတော်မှာလူတွေပြောက်ပါ